အဲ့တော့ကျွန်တော်တို့ကဓာမျိုးကိုခီးသွားတဲ့အခါမှာကိုယ်တငယ်ချင်းနေနဲ့အတူတူထိုင်ချင်တာပဲဖြစ်ဖြစ်ကိုမိသားစုနဲ့အတူတူထိုင်ချင်တာပဲဖြစ်ဖြစ်ဓာမျိုးတွေပြဿနာမကြုံရအောင်ကျွန်တော်တို့ Hello, Mingla. Simon Maung, person and blogger, and choose to watch. Channel name Simon Maung. Link on my handy option bar. Today, if you like my story, no link. See the cover. Channel brand new finale at Thai Gombo. No window seat. Yeah, very low. I'm listening. Channel name better be. Be happy, mommy. Hello, this channel name be happy. Ma, channel a Facebook page go like. Look, happy. Or channel a YouTube channel. စက်စထရိုက်လုပ်ပြီးထားဝေးရအောင်ဆိုပါရခင်ဗျာခီးတဲ့အရင်နဲ့လင်းစီးရဲ့အခါမှာဂျုံတွေ့လာနေတဲ့ကိစ္စရဲ့ဒီတွေကတခုအပောင်းဖြစ်ပါတယ်ဒီကိစ္စလေးကဆိုတော့လင်းပေါ်မှာဥပမာဆိုရင်ကိုကကိုယ့်ရဲ့မိသားစုနဲ့သွားတဲ့အခါမှာကျွန်တော်မိသားစုခုံနေမတူတာပေါ့နော်တယောက်ကဒီမှာတယောက်ကအရှေ့မှာတယောက်ကအနောက်မှာတယောက်ကအလယ်မှာအဲဒါမျိုးမတူပါဘူးတကယ်ချင်းနဲ့ခီးသွားတဲ့အခါမှာတကယ်ချင်
ဒီလိုမျိုးအချင်းချင်းတွေ့ရတဲ့အခါမှာကျွန်တော်တို့ရဲ့ဒီအချင်းချင်းတွေ့ရတဲ့အခါမှာကျွန်တော်တို့ရဲ့ဒီအချင်းချင်းတွေ့ရတဲ့အခါမှာကျွန်တော်တို့ရဲ့ဒီအချင်းချင်းတွေ့ရတဲ့အခါမှာကျွန်တော်တို့ရဲ့ဒီအချင်းချင်းတွေ့ရတဲ့အခါမှာကျွန်တော်တို့ရဲ့ဒီအချင်းချင်းတွေ့ရတဲ့အခါမှာကျွန်တော်တို့ရဲ့ဒီအချင်းချင်းတွေ့ရတဲ့အခါမှာကျွန်တော်တို့ရဲ့ဒီအချင်းချင်းတွေ့ရတဲ့အခါမှာကျွန
ကျွန်တော်တို့ကလေးစိတ်ရောက်တဲ့အခါမှာပထမဆုံးကျွန်တော်တို့ checking ကောင်တာမှာပြောရပါတယ်။ချက်ကင်ကောင်တာဆိုတာကျွန်တော်လေးစိတ်ရောက်တဲ့အခါမှာပထမဆုံးကိုယ့်ရဲ့ ဒါပေမဲ့တစ်ခါတလေမှာတချို့လေကြောင်းလိုင်းတွေမှာတော့အက်စပက်ရှယ်လီပြည်ရင်းလေကြောင်းလိုင်းတွေမှာပြည်ရင်းခီးစင်တွေပေါ့နော်ပြည်ရင်းလေကြောင်းလိုင်းဆိုတာတဲ့ပြည်ရင်းခီးစင်တွေမှာဆိုရင်ကျွန်တော်တို့ကဒီအေဂျင့်မှာလည်းပြောလို့မရဘူးချက်ကင်ကောင်တာမှာလည်းပြောစရာမလိုဘူးပေါ့နော်လေးမှာဖရီးစစ်ထိုင်လို့ရတယ်ဖရီးစစ်ဆိုတာကတော့ကျွန်တော်ကလေးမှာအရင်ရောက်တဲ့သူကကျက်တဲ့နေရာဦးထိုင်အဲ့
ဒါမျိုးလေချောင်းလိုင်းနေမှာဆိုရင်ကျွန်တော်တို့ကလေမော်ကြရင်တော့ကျွန်တော်တို့ဘလူးမှလုတ်ပြီလို့မရအောင်ပေါ့နော်ဒါတခြားခီးတယ်ကိုကျွန်တော်တို့ request လုပ်ပြီးကိုလဲခြင်းနဲ့ဥပမာဆိုရင်တာမင်းနှစ်ယောက်သွားတယ်ကလေးရအရှိမလူကြီးရအနောက်မှာ အဲ့ဒါမျိုးကိုကသူတို့ကမပြောခဲ့လို့ချက်ကင်ကောင်တော့မပြောခဲ့လို့လေမော်ရောက်မှာလေမော်မရီကိုပြောတယ်အဲ့ကြရင်တော့ကျွန်တော်လေမော်မရီကကလေးပေးနေတဲ့လူကြီးကိုသွားပြီး request လုပ်လို့ရတယ်အာလဲပြီးတော့လဲပြီးပါဆိုပြီး request သွားလုပ်ပြီးမယ်အဲ့ကြမှာအဲ့ဒီခီးတရားမလဲပေးနိုင်ဘူးဆိုရင်တော့ဘာမှလည်းလုပ်ပြီးလို့မရတော့ဘူးเนาะအဲအဲ့ဒါမျိုးဆိုရင်တော့ကျွန်တော်ကဘာမှလုပ်ပြီးလို့မရဘူးအဲ့တော့ကျွ
ကျွန်တော်တို့ကလေးမောင်းမိတ်လေးမကျွန်တော်စီဂျီဆိုတာရှိရပေါ့နော်စင်တာကိုဂရက်ဗစ်တီလေးကလေးထဲမှာပြန်နေရဖြစ်တဲ့အတွက်ဘယ်လန့်စ်ညောင်းပြန်နေရတယ်အဥပမာဆိုခီးတဲ့ကိုအရှိမြတ်တင်မယ်ဆိုရင်ကျွန်တော်ကလေချက်ကင်ကောင်တော့မှာအခက်တဲ့အိတ်တွေကိုအနောက်ကကိုမှမြတ်တင်ရတယ်ဟုတ်ဆိုအရှိအခီးတဲ့ကြီးနဲ့နောက်ကကိုပစ္စည်းနဲ့ဘယ်လန့်စ်ညောင်းလို့ အဲဒါမျိုးတွေရှိရတယ်။အဲ့တော့နောက်ခုကမြတ်တင်တဲ့အခါမှာဆိုရင်ခီးတဲ့တွေကျွန်တော်နေရာရွှေ့ရတာမျိုးအလေးချိန်ညီမျှအောင်လုပ်တာမျိုးဒါမျိုးကြီးခီးတဲ့တွေအရှိများနေဆိုအနောက်လေးရွှေ့ပေးရမျိုးအနောက်ညာဆိုအရှိကိုရွှေ့ပေးရမျိုးဒါမျိုးတွေကျွန်တော်ကခီးတဲ့တွေကိုရက်ကွက်လုပ်ရတဲ့အခါမျိုးတွေရှိရဲ့အရှိလေးရွှေ့ပေးပါအနောက်လေးရွှေ့ပေးပါဒါမျိုးဆိုရင်ကျွန်တော်ကရွှေ့ပေးဖို့ရ request လုပ်ပါတယ်ခင်ဗျာဒီလိုများအိတ်တင်ပါတယ်ဒီဗီဒီယိုလေးကသင်ပြအများကြီး knowledge ရလိမ့်မယ်လို့မျှော်လင့်ပါတယ်လေးမောင်မေးအလုပ်ရှောက်မဲ့သူတွေအနေနဲ့ရောအများကြီး knowledge ရလိမ့်မယ်လို့မျှော်လင့်ပါတယ်ခီးသွားမဲ့ခီးတဲ့အနေနဲ့လည်းနောက်ပိုင်းမှာ